ကယားပြည်နယ်ဒီမော့ဆိုနယ်နတ်မဲခုံမြို့အတွင်းကအနေမြေတချို့ကိုပြည်သူ့ကာကွယ်ရေးတပ်တွေကပြန်လည်သိမ်းယူနိုင်ခဲ့ပေမဲ့ဒေသခံပြည်သူတွေအနေနဲ့နေရက်ကိုမပြောင်းချဖို့နဲ့ဖြတ်တန်းသွားလာခြင်းမပြုကြဖို့ကရင်နီတော်လင်ရေးတပ်ပေါင်းစု KRU ကသတိပေးပြောဆိုထားပါတယ်။ဒီသတင်းကိုခွန်စောဦးပေးပို့ထားပါတယ်ရှင်။ကယားပြည်နယ်ပြည်နယ်ဒီမော့ဆိုနယ်နတ်မဲခုံမြို့အတွင်းကတင်းစုလဲနဲ့ကုန်းတာကြီးရွာတွေမှာကိုလာကြော်ကြာတက်ဆွဲထားတဲ့အထိုင်တက်စကန်တစ်ခုကိုစစ်ကောင်စီကဒီဇင်ဘာ1ရက်နေ့မှာတိုက်ပွဲအတွင်းစွန့်ခွာသွားလို့နယ်မြေချို့ကိုပြည်သူ့ကာကွယ်ရေးတပ်တွေကပြန်လည်သိမ်းဆည်းနိုင်ခဲ့ပြီးမဲ့ပြည်သူတွေအနေနဲ့နေရက်ကိုပြန်မလာကြဖို့နဲ့ဖြတ်တန်းသွားလာတာမပြုကြဖို့ဂရီနီတော်လိုင်းတပ်ပေါင်းစု KRU ကတတိပေးပြောကြားလိုက်ပါတယ်ဒီကတော့ကျွန်တော်ဒီကုန်းတာနယ်မြေကကျွန်တော်ဒီတိမ်းလိုက်တဲ့တဘောမျိုးပဲရှိတာပေါ့နော်လက်ရှိတိမ်းထားနိုင်တဲ့တဘောမျိုးတော့မဟုတ်သေးဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဒီစစ်ကောင်စီကတဲ့ချင်းတဲ့လို့ပြီးတော့အင်အားနဲ့ဒါပြန်ပြီးတဖန်ပြန်ထိုးလာမယ်ဆိုတော့ကျွန်တော်လည်းမသိနိုင်ဘူးပေါ့။လက်ရှိချိန်မှာကျွန်တော်ဒီနေမျိုးရနေတဲ့တော့တင်မှာဒါမိုင်းရှင်းလေးတွေလုပ်မယ်နေရှင်းလေးတွေလုပ်ပြီးရင်တခြားသူတို့ပြန်ထိုးလာမယ်ချိန်ကိုကျွန်တော်တို့အမီပေါ့နော်။ပြန်ပြီးပြန်ဆင်ထိုးတော့ကျွန်တော်လုပ်နေပေါ့။အဓိကပြောချင်တာကလူထုတွေနေတယ်ပေါ့နော်။ဒါဒီနေမျိုးပြန်ရလာတဲ့နေရာမျိုးအတွေးဝင်ပြီးချင်းပေါ့နော်။လာတဲ့နေလို့လည်းနေရတယ်ပေါ့။လောပါလို့လုံဆုံနေမိတာမှရှိတယ်ပေါ့။စစ်ကဒီစစ်ဆိုင်နေရပါတော့အချိန်မျိုးစစ်ဖြစ်နေတဲ့အနေအထားကြောင့်ဒီလူထုရဲ့အနေနဲ့ဒီဒေတာခန့်အနေနဲ့ဒီမှာလာတာကိုလည်းကျွန်တော်တို့ခွင့်မပြုပါတော့ပြီးရင်လာနေဖို့လည်းခွင့်ပြုသွားလာဖို့လည်းခွင့်မပြုပါဘူးလောစရာမလုံးဆုံးတဲ့ဒီအနေအထားဖြစ်တဲ့အတွက်ကြောင့်ပေါ့နော်ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်မိုးပြဲတိုက်နယ်နဲ့ကယားပြည်နယ်နတ်မဲခုံနယ်ဒီမော့ဆိုမြို့ကိုချိတ်ဆက်ထားတဲ့လမ်းပိုင်းကိုအာဏာသိမ်းစစ်ကောင်စီတပ်က2022ခုနှစ်ဖေဖော်ဝါရီလမှာလေကြောင်းပစ်ကူလက်နက်ကြီးပစ်ကူယူပြီးကြီးတက်အင်အားအလုံးရင်းနဲ့ထိုးစစ်ဆင်ကလမ်းတလျှောက်မှာရှိတဲ့ကျေးရွာတချို့မှာအထိုင်ချတပ်ဆွဲထားပါတယ်။အဲ့ဒီတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေနဲ့ PDF တပ်ပေါင်းစုတွေကြားကိုလာကျော်ကြားပစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပြီးနှစ်ဖက်တိုက်ခိုက်ကြဆုံများပြားခဲ့ပါတယ်။လက်ရှိမှာတော့တေးစုလည်းနဲ့ကုန်းတာကျွေးရွာကစခန်းတစ်ခုကိုစစ်တပ်ကစွန့်ခွာတွားလာကြောင်းKA, KNDF, PDF နဲ့ KRU မဟာမိတ်တပ်တွေကနယ်မြေဆက်ထိန်းနိုင်ဖို့ဆောင်ရွက်နေတယ်လို့လည်းဆိုပါတယ်။ဒီလိုပြောရမှာဟိုတိကောက်ယူထားတဲ့တခါတခုကျွန်တော်တို့ကဟိုဝင်တိုင်းလာတော့ဗောနော်။ဟိုကျွန်တော်တို့ပူပေါင်းတာဝန်နဲ့ KNDF ရော PDF ရောငါတို့ PDF ရော KRU တွေဘောစီးပြရဖွဲ့တယ်ဗောနော်။ဟုတ်ဒါပေမဲ့အခုလောဆယ်ကကျွန်တော်တို့ထိန်းနေတော့ဗောထိန်းချုပ်နေတော့ပဲအထက်များလို့သူကဆုတ်သွားနေပြီ။ဒါဆိုတယောက်တော့အလောင်းတော့ရှိတယ်လည်းနေပါညာတော့မရဘူးဟိုဒီကောဟိုမြတ်တပည့်ကဟိုအင်းကြီးဟိုထောက်တဲ့နေသားမျိုးတိစုလေကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတက်ကတော့အထီးကိန်းများပြီးစကန်းဆွန့်ခွာတွားခဲ့တာဖြစ်လို့တိုက်ပွဲအတွင်းကြဆုံးခဲ့တဲ့သူတို့တပ်သားတွေရဲ့ရုပ်လောင်းတွေကိုဖြစ်တလို့မြုပ်နှံခဲ့လို့ဒီတိုင်းဆွန့်ပစ်တွားတာလည်းရှိခဲ့တာကြောင့်အဲ့ဒီရုပ်လောင်းတွေကို PDF တပ်တွေကရှင်းလင်းပေးနေရတယ်လို့သိရပါတယ်ကျွန်တော်ခွန်စောဦးပါ